มาเดียร์เลยเนี่ยเพื่อจะเอาเนาะซาลงมาเราเดียวเทียบยัยมือเลยทำไมในยาวสูตรเราเชื่อปูวิโรเดียวเทียบเอาออกมาแล้วสูบยัยเพื่อว่าเราเดียวเทียบยัยอยู่แต่มีเรียลเลยจังหวะหูแต่มีอยู่ด้วยอะไรจังหวะหูกูเปลี่ยนจี้อะไรทุกขั้นลาเราเนาะกูเป็นไงร้องคลีบว่าเปลี่ยนจี้อะไรแต่มีอะไรมือป้าเปลี่ยนลาวีสูบยี่ปีผ่านเราเชื่อแต่ในรูปเป็นมันนานเท่าไหร่เลยเราอะหมอปีมือแต่มีสามีหัวกูเป็นซาสาวเนี่ยเจ้าจ่าลีเบียไม่คลีเบียเดียวเ
မင်္ဂလာပါဒီကားထဲမှာကဟိုခန့်မွန်ဆိုတဲ့ကားလေးတော့ဗောနော်ငယ်ငယ်ဝီခွေရခတ်တဲ့အမျိုးသားတယောက်ပုံစံဇာလန်ကတော့ဒီတငငင်း၃ယောက်မင်္ဂလာ၃ယောက်ရဲ့ဇက်ပေါ့နော်အဲ့မှာကျွန်တော်ရဲ့ဟိုနောက်ထပ်မင်းသား၂ယောက်ပါလေးရောဗောနော်အဲ့မှာဟိုဒီဟိုတငငင်း၃ယောက်မှာဒီလိုမျိုးတချို့အာဘယ်လိုပြောရမလဲငယ်လွဲချုံမှုတွေရှိရယ်ဗောနော်အဲ့ဒီမှာကျွန်တော်တရုပ်ဆောင်ပါကျွန်တော်ကဟိုကျွန်တော်ကငေါ်ဖောရထားရယ်ပြီးတော့မေးပကြည့်ရယ်အဲဒီလိုနဲ့ကြော်ပြီးတရုပ်ဆောင်ပါဘလို့အပြင်ကာရိုက်တာနဲ့ကတော့ကျွန်တော်ကအပြင်မှာတော့အမ်ဝီခွဲလို့ရတော့ဗောနော်ဒီဇာကားထဲမှာတော့အဲ့လိုဒီဟိုဇာကားရဲ့ကာရိုက်တာအရာပေါ့ဇလန်းသဘောအတိုင်းပဲတရုပ်ဆောင်ပါအဓိကတော့ကျွန်တော်ရိုက်တဲ့ဇာကားတိုင်းမှာကျွန်တော်စိတ်ပိုင်းဆိုင်ရာပြင်ဆင်တယ်ပြီးတော့ဒီအဝတ်စားပိုင်းဆိုင်ရာဗောနော်အမ်ဒီကာရိုက်တာနဲ့အမ်လိုက်ဖောက်အောင်လို့ပြင်ဆင်တာပါလူနဲ့ဟိုဟာ3 4 5လောက်တော့ဒီမှားတစ်ပါးအချားမရှိပြီဇလန်းတွေပြီးကြိုက်ကူးလို့ပြီးသွားတော့ဗောနော်အိုက်ကားကဒီနှစ်ထဲမှာနောက်နှစ်ထဲလွှင့်မှာတော့မသိဘူးနော်အိုက်ကားလေးရှိမယ်ပြီးဒီကြားထဲမှာကကျွန်တော်အဲကြော်ညာအတူလေးတွေကျွန်တော်ရိုက်ဖြစ်တယ်အခုကတော့အခုဒီကားလေးရိုက်ဖြစ်တယ်ဗောနော်ဘယ်လိုပြောရမလဲဇလန်းတွဲဆိုတော့လေဟိုဇလန်းတွဲတစ်ခုနဲ့တစ်ခုကဟိုကားထဲမှာပါတဲ့အတာတွေရောဒီတခြားဟိုဒီအဖွဲတွေရောမတူဘူးဆိုတော့ဒီကားထဲမှာလည်းမတူညီတဲ့အတွေ့အကြုံတွေရမှာပါဇလန်းတွဲတွေများလာတော့ဒီတရုတ်ဆောင်အစ်စ်တွေအတွက်ကောဒီအရှေ့အာစီနီယာတရုတ်ဆောင်တွေအတွက်ကောပို့ပြီးတော့လမ်းကြောင်းတစ်ခုပို့ပြီးများသွားတော့ဗောနော်အခုဇလန်းတွဲတွေကဒီ online မှာရောဒီ channel တွေမှာရောပြရတယ်ဆိုတော့ဟိုလောက်ကင်မှုအခွင့်အရေးအမှုပညာလောက်ဖို့အခွင့်အရေးပို့ပြီးများတော့တယ်ကျွန်တော်ရတဲ့ဇက်ကောင်တစ်ခုကိုကျွန်တော်အကောင်ဆုံးကျွန်တော်ဖန်တီးမယ်ကျွန်တော်မှကိုစမ်းညံဆိုရှိတော့ကျွန်တော်ဖန်တီးမယ်အဲ့လိုအဲ့ဒီလိုပဲကျွန်တော်စိတ်သွင်းပါတယ်ဒီအရှေ့ဇက်ကောင်တွေကတော့ဒါပြီးခဲ့ပြီဗောနော်အခုလက်ရှိကျွန်တော်ရိုက်မဲ့ဇက်ကောင်ကိုကျွန်တော်focus ထားပြီးတော့ကျွန်တော်အကောင်ဆုံးစူးစမ်းပါမယ်အင်းမဟိုညသောဖြင့်အိမ်ဆောင်တဲ့ဇက်ရုပ်များတယ်ဆိုပေမဲ့သူကတကားနဲ့တကားဟိုမှုချင်းတော့မတူဘူးဗောနော်မတူဘူးဆိုတာဟိုဒီတကားရိုက်တဲ့အချိန်ကာလလည်းမတူဘူးဆိုတော့အရင်တော့ဟိုလုံခဲ့တဲ့၄-၅နှစ်ကတော့ရိုက်တဲ့ဇကားမှာအိမ်ဆောင်တဲ့အချိန်နဲ့အခုဒီကားမှာရိုက်တဲ့အချိန်နဲ့ကတော့ဟိုမှုချင်းလည်းမတူဘူးတခြားမမမတူဘူးဆိုတော့ကွဲပြားပါတယ်အဲ့တော့ပြောရရင်တော့ကျွန်တော်တို့အမှုပညာသမားကဟိုဟာကျွန်တော်တို့စူးစမ်းမှုလည်းပါတယ်ကန်စာတာလည်းပါတာဗောနော်ကျွန်တော်ရဲ့ဒီအချိန်မှာကျွန်တော်ရိုက်ရမယ့်ကန်ဒီလိုဇက်ရုပ်ဖြစ်နေတယ်ပြီးတော့ကျွန်တော်လည်းသဘောကျတယ်ဆိုတော့ဒီလိုမျိုးရိုက်ဖြစ်သွားတော့အိမ်တော်ကြာပြီးနောက်ပိုင်းမှာအိမ်တော်ရဲ့ဇာတ်ရုပ်ကိုမူးပုံဝင်တယ်ဆိုတာတဲ့အိမ်တော်ကြာတယ်ဆိုတာကကျွန်တော်ရဲ့ဒီဟိုကိုယ်ပိုင်ဘဝပေါ့နော်တကယ်ဒီကင်မရာရှေ့ရဘဝကကျတော့တခြားဘဝတစ်ခုဖြစ်သွားတယ်ဆိုတော့အဲ့ဇာတ်ကားထဲမှာကျွန်တော်ကင်မရာရှေ့ရဘဝမှာကျွန်တော်လူစိုးဖြစ်နေဖြစ်မယ်လူကောင်းဖြစ်နေဖြစ်မယ်ဆိုတော့ဟိုဟာပေါ့တကန့်စီတော့ခွဲရပါဘူးအများကြီးကွာခြားပါတယ်ဘာလို့ဇာတ်ကားထဲမှာအိမ်တော်ရဲ့တရုပ်ဆောင်တာကကျတော့ခုအရှိမကင်မရာမန်တွေရှိရလူတွေအများကြီးရှိမှဒီဇာတ်ရုပ်တစ်ခုပြင်အောင်တရုတ်ဆောင်အောင်ဆိုတော့ဒါပေမဲ့ဒီတရုတ်ဆောင်တဲ့အချိန်မှာတော့ကိုကမူးကိုအပြစ်တွင်းလာတာပေါ့နော်ဒါပေမဲ့အပြင်တကယ် real life ကအများကြီးกว่า6ပါပြောရရင်တော့ဟိုတင်ကန်းလာပေါ့နော်ကျွန်တော်တို့ဇာတ်ကားတစ်ခုရိုက်တိုင်းဒီဇာတ်ကားထဲမှာကျွန်တော်တို့အတွေ့အကြုံတွေရတယ်ကိုမသိသေးတဲ့ဒီ knowledge တွေရတယ်ဆိုတော့အဲ့ဒီကနေတော့ကျွန်တော်ဒီတက်နိုင်တော့တင်ကန်းလာပြီပေါ့နော်ဒါပေမဲ့တကယ်လက်တွေ့ဘဝမှာတော့လက်တွေ့ဖြစ်နေတဲ့အချိန်တွေပေါ်မူတည်ပြီးပဲအကောင်းဆုံးဖြေရှင်းပါဟိုဘောတချင်းဆိုတာကျွန်တော်ကဟိုအရင်ကျွန်တော်တရုတ်ဆောင်မလုပ်ခင်ကဝါသနာပါတယ်ပေါ့နော်အဲနောက်ပိုင်းလဲကျွန်တော်ရံပန်ရံကကျွန်တော်အချိန်ရရင်ရသလိုပဲကျွန်တော်ဟိုတချင်းလေးတွေစုဖို့ရှိရပါတယ်ဒါပေမဲ့ဟိုတချင်းဆိုတာကျွန်တော်ဟိုဘောကျွန်တော်ကဟိုအများကြီးစူးစမ်းအောင်မတချင်းဆိုတာနည်းနည်းဟိုခက်တယ်ဗျာကိုကတရုတ်ဆောင်ပဲလုပ်နေတာဆိုတော့အဲဘူတာဟိုတချင်းကဟိုကျွန်တော်သဘောကျလို့ပါကျွန်တော်ဟိုဒီဟိုစီစဉ်သူဟိုကိုအသိန်းကြော်ရနေပြီးတော့ကျွန်တော်ဒီတချင်းလေးကျွန်တော်ရှိရကျွန်တော်လည်းတချင်းလေးဟိုဟာလုတ်ချင်တယ်လို့ပြောတော့အဲ့တချင်းလေးကြိုက်တယ်ဆိုရင်လုတ်ဖြစ်သွားတာပထမဆုံးတချင်းမှာကျွန်တော်အမျိုးသမီးနဲ့အတူတူတရုတ်ဆောင်ရတော့ဆိုတော့ဒါဟိုအမှတ်တရလေးလည်းဖြစ်တာပေါ့နော်အစတော့ကတော့တယောက်တည်းရိုက်မလို့ပဲဒါပေမဲ့နှစ်ယောက်ဆိုလို့ရှိရင်ပို့ပြီးတော့ပျော်စရာကောင်းမလားဆိုပြီးရိုက်ဖြစ်သွားတော့ပျော်စရာကြီးပါThank you.
ချင်းလေးကြားရင်တော့တမီးလေးအောင်ပပတဲ့ချင်းပေါ့နော်သူမှတ်မိတယ်ပေါ့နော်ဘာလို့အဲ့တချင်းရိုက်တဲ့နေရာလေတနေ့လုံးဟိုစပီကာကြီးနဲ့အဲ့တချင်းတောက်လျှောက်ဖွင့်လာတာဆိုပေါ့လေအလွတ်ရတယ်အဲ့ဟိုတချို့ကလေတကြောင်းတကြောင်းလို့သူပြရတာပေါ့ကျွန်တော်လူမျိုးဘွားတော်ကလေကျွန်တော်ကနည်းနည်းဟိုအေးတယ်လို့ပြောမလားမသိဘူးကျွန်တော်တကယ်ချင်းတော့အေးတယ်ပေါ့နော်ကျွန်တော်မိသားစုဘွားမှာလေအဲ့လိုပဲခက်အေးအေးပဲပေါ့နော်ဒါပေမဲ့မိသားစုရှိလာတဲ့အတွက်ကြောင့်တကူဆိုလို့ရှိရင်ဘာပဲစဉ်းစားစဉ်းစားကိုရဲ့မိသားစုအရင်စဉ်းစားပြီးမှအဲနောက်တော့မှကိုယ့်အတွက်ကိုစဉ်းစားတော့ပေါ့တမီးလေးကအခု3နှစ်ရှိတော့မယ်ပေါ့နော်3နှစ်ပြည့်ဖို့တိတ်မလို့တော့ဆိုတော့တော်တော်လေးတက်နေပြီတမီးကစကားလေးလည်းပြောနေပြီပြီးတော့ဟိုဟိုတော်တော်လေးဟိုမိဘရဲ့အခြေအကျကိုလည်းသူသိနေတယ်တမီးလေးကလေကျွန်တော်ကဟိုတမီးကိုတွေ့တာနဲ့ကျွန်တော်ဟိုကိုယ့်ကိုယ်ကိုပြန်ကြည့်ရတယ်ခံစားရတော့နော်ကိုငငယ်တော့ကကလေးဘောကိုပြန်ကြည့်ရတယ်တမီးအဲ့လိုမျိုးပပပြန်လာပြီဆိုပြီးပြေးဖတ်လာလို့ရှိရင်တနေ့လုံးပင်ပန်းသားသမားတွေအဲ့လိုလုံးဝအမောပြေပါအဲညာတော်အဖြစ်တော့ညာတော်အဖြစ်တော့ကျွန်တော်ကနှိုးပေးတာများတယ်အဲတခါတလေကျွန်တော်ဟိုအလုပ်ကိစ္စနောက်ကျလို့ရှိရင်တော့ကျွန်တော်အဲ့ရထားနောက်ကျတဲ့အချိန်တော့တမီးလေးကနှိုးပေးကျွန်တော်ကဒီ shooting မရှိတဲ့အချိန်လို့ရှိရင်အများသောအားဖြင့်ကျွန်တော်အပြင်စီးပွားရေးလုပ်တဲ့အချိန်ကဆိုလို့ဂျန်တဲ့အချိန်ကကျွန်တော်မိသားစုနဲ့အချိန်ပေးတာများပါတယ်အဲကျွန်တော်အပြင်မှာအလုပ်ဖြစ်တယ်ဆိုတော့လေကျွန်တော်တော်တော်လေးအရေးကြီးမှပဲကျွန်တော်တွေ့ရပါတော့ပုံမှန်ဆိုကျွန်တော်အပြင်တိတ်မထွက်ဘူးပြကျွန်တော်ဒီအနုပညာလို့ကျွန်တော်ချစ်တယ်ဒီအလုပ်တော့ကျွန်တော်အချိန်အများကြီးအချိန်ပေးရတာပါတော့အဲ့တော့မိသားစုနဲ့အချိန်ကြောင်များပေးဖြစ်ပါတယ်တကယ်ပါတမီးလေးကတကယ်ဟိုအဖေရေအတွက်တော့တကယ်ဟိုအသေးကြောပဲလို့ဆိုတာတော့ပို့ရတယ်နော်တမီးကတကယ်ဟိုကိုယ့်ရဲ့ဟိုဘယ်လိုပြောမလဲအသေးနှလုံးသားပေါ့နော်ဘယ်လိုပြောအဲ့တောင်ပူကြီးကြီးကျယ်ပါအဲ့တောင်ကြီးကျယ်ပေါ့မတူတော့အမျိုးသမီးစပြီးဟိုဟာဟိုကိုဝင်စဆောင်နေရဟိုယောက်ျားလေးပဲရမိန်းကလေးပဲရလို့ပြောခဲ့တယ်ဒါပေမဲ့တကယ်မိန်းသမီးလေးရလာတော့ပူပြီးတော့ပြောရတာပေါ့နော်အဲ့တော့အဲ့တောင်ဆိုအမေတို့ရောက်ခမတွေကပြောကြတယ်ဟင်းတစ်ခွက်တော့တေချာသွားပြီကံပေးတော့ပေါ့နော်ဟောဟုတ်ကဲ့ဒီဂျင်ဘောဇလန်းတွဲကိုဒီခြေရပြိတ္တတွေအပေးပါအောင်လို့ကျွန်တော်လည်းဒီကားမှာအကောင်ဆုံးတရုပ်ဆောင်တာပါလေလို့အားလုံးပဲကျမချမ်းသာပါလိမ့်မယ်